So ajo ni ni ya le di KNU KNL ta ma chauk ke city da ku ke mu ne bo na. Naw pi lo di PDF ke GOC ye comment awk ka ni pi lo jano lo PDF phwe le jano SOL di chit set pi lo di sit sin ye ko saw ba ma so ke sa. So a da lo le aku di ta ye mwe bo na ajo ni ne ho pi lu lo thauk pi lo chit pyo pi ko jano a da mi da ya na ma. Eh a di a ya ne pat set bu lo jano wa ne ne lo ပြောချင်တာပါเนาะဘယ်လိုဖြစ်လဲဆိုလို့ဒီကျွန်တော်တို့ကကြော်လုံခဲ့တဲ့အချိန်နဲ့အခုတော်လိုင်းရဲ့ကာလအချိန်တွေကလည်းဟိုကွာခြားမှုတွေယခုရက်ပိုင်းအတွင်းဘိုးရဲဇေဝါနှင့်အထူးစစ်စင်ရေးတပ်ဖွဲ့မှရဲဘော်အောင်ဆန်းရှားတို့ပူးပေါင်းမှုရှိလာသည့်အတွက်စစ်စခန်းတို့အားထပ်မံတိုက်ခိုက်ခံရမည်ကိုစိုးရိမ်ကြောက်လန့်နေကြသည်ဟုတော်လိုင်းရဲ့ပူးပေါင်းတပ်ဖွဲ့မှပြောသည်လက်တလောတွင်ကော့ဂရိတ်ဒေတာအတွင်းရှိတောင်ကြားအင်းရဲစခန်းနှင့်အထကတောင်ကြားအင်းစစ်စခန်းတို့အားကရင်တက်မတော်မဟာမိတ်ပူးပေါင်းစစ်ကြောင်းများတိမ့်ပိုက်ထင်းကျုပ်ထားသလိုကော့ဂရိတ်မြို့ဖျားသုံးစုမြို့ကြာအင်းစိတ်ကြီးမြို့နေရာများတွင်ပိတ်ဆို့နေရာယူစိုးမိုးထားသည့်အတွက်နှစ်ဖက်စစ်ရေးတင်းမာနေစေအခြေအနေဖြစ်နေကြောင်းစစ်ရေးနယ်မြေတရင်ရင်မြစ်ကပြောသည်လက်ရှိကရင်ပြည်နယ်အခြေစိုက်စစ်တပ်စစ်ခန်းများမှတံပြန်ဒရုန်းပုံးချတိုက်ခိုက်မှုများကော့ဂရိတ်ဒေသအတွင်းအချိန်မြင့်လှုပ်ဆောင်လာသည့်အတွက်ကော့ဂရိတ်ဒေသခံစစ်ဘေးရှောင်နေရသူများပြောစကားအရသိရသည်ကော့ဂရိတ်ဒေသခံတဦးကစစ်တပ်ကလူတွေကျန်းဖို့ကလူတွေကတရင်တူတွေထုတ်တယ်လိုင်းပေါ်တင်နေပြန်ဝင်နေလို့ရပြီမပြစ်တော့ဘူးဆိုတာမျိုးတွေတရင်ဖြန့်တော့ကိုနေရာပြန်လာကြတယ်အဲ့လိုအချိန်မှာစစ်တပ်ကဒရုန်းလာချတယ်ရက်ွက်ထဲတွေကြတယ်လူထိတယ်အိမ်တွေခဏခဏမီးလောင်နေအဲ့တော့ပြန်ထွက်ပြေးရတယ်တခြားကူတဲ့လူတွေကိုအကူအညီတောင်းရတယ်ဟုပြောသည်ကြာအင်းစိတ်ကြီးနဲ့ကြိုက်မရောချောင်းနှခွမူဒုံလမ်းပိုင်းတလျှောက်ရှိစစ်စခန်းများအားကရင်အမျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူးပေါင်းပြည်သူကာကွယ်ရေးတပ်ဖွဲ့တို့များထပ်မံထိုးစစ်ဆင်တိုက်ခိုက်ခြင်းမခံရရေးစစ်ကောင်စီတပ်နှင့်နေချားဆောင်တပ်စစ်အင်အားတိုးချဲ့ပြင်ဆင်နေကြောင်းနေမြေခံစစ်ရေးတရင်ရင်အမြင့်ကပြောသည်ထို့ကြောင့်ယခု2024နှစ်စန်းပိုင်းတွင်နေချားဆောင်တပ်ရဲနှင့်စစ်တပ်တွေလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုလုပ်ဆောင်နေသည့်အတွက်ကျေးရွာ18ရွာခန့်မှဒေသခံ46ခန့်နေရဲစွန့်ခွာရှောင်တိန်နေထိုင်နေရဆဲဖြစ်ကြောင်းသိရသည်စစ်ကူတွေထက်ရောက်နေတဲ့လက်နက်ကြီးပစ်တဲ့နေရာအစ်စ်တွေထက်လုံနေတဲ့ရက်ွက်တွေကလူတွေကိုရှောင်နေခိုင်းနေတိုက်ပွဲဖြစ်ရင်မလို့ဘူးလို့စစ်တပ်ကပြောတယ်အခုကလူတွေတိတ်မနေကြတော့ဘူးပူပြောင်းပြီးပြောင်းနေကြရတာ3-5လောက်ဖြစ်လာပြီးဈေးဆိုင်တွေကုန်စုံဆိုင်တွေလည်းဖွင့်ရင်မဖွင့်ရင်နဲ့ဈေးဝယ်စားဖို့လည်းခက်ခဲနေတာကြပြီးဟုကန်နာပိုင်းနေထိုင်သူအမျိုးသမီးတဦးကရှိသမျှနေကြားဆောင်တက်ရဲနဲ့စစ်တပ်တွေသူတို့နေရာတွေမှာခံစစ်ပြင်နေတယ်တုတ်တွေအစ်စ်တွေစောင့်နေတယ်စစ်ကူတွေဖြည့်နေတယ်ဒါပေမဲ့အပြင်စစ်ကြောင်းထိုးသွားတာလာတာတော့မရဲကြဘူးသူတို့လမ်းမဂိတ်တွေရှေ့ဖြတ်သွားဖြတ်လာဆိုရင်တော့စစ်ဆေးတယ်ရိုက်နှက်တယ်ငွေတောင်းတာတွေလုပ်တယ်ပြီးခဲ့သည့်2023ခုနှစ်အတွင်းကကြိုက်မရော62ခွကြာအင်းစိတ်ကြီးဒေသအတွင်းကော်သူးလီတက်မတော်မဟာမိတ်ပူးပေါင်းတက်များထိုးစစ်စင်တောင့်စစ်တပ်စစ်စခန်းများရဲစခန်းများရွေလျားစစ်ကြောင်းများအထိနာအကြအဆုံများခဲ့သည်ဟုတော်လန်ရေးတပ်ဖွဲ့ဘက်ကပြောသည်အဆိုပါကော့ဂရိတ်မြို့တိုက်ပွဲတလအကြောကြာအခြေအနေတွင်ကလေးလူကြီးအပါအဝင်အရက်သား20ကျော်သေဆုံးပြီးအချက်လက်များအရသိရသည်လက်ခတ်တောင်ကိုစစ်ကောင်စီတိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်ကရင်ပြည်နယ်မြဝတီမြို့အနီးလက်ခတ်တောင်ကိုအကြမ်းဖက်မြန်မာအာဏာသိမ်းစစ်ကောင်စီကယနေ့ဇန်နဝါရီ16ရက်နေ့ပိုင်းတွင်လေကြောင်းတိုက်ခိုက်မှုလုပ်ဆောင်ခဲ့ကြောင်းကရင်စစ်ရေးသတင်းရင်းမြစ်ကပြောသည်အဆိုပါလက်ခတ်တောင်တပ်စခန်းကိုကော့ဘရာစစ်ကြောင်းပါဝင်သည့်ကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့က2023ကတည်းကတိုက်ခိုက်သိမ်းပိုက်ထားခြင်းဖြစ်သည်၄နာရီကျော်ကဖိုက်တာ၂စင်းထိခိုက်မှုမရှိဟုကရင်စစ်ရေးတရင်ရင်းမြစ်ကပြောသည်လက်ခတ်တောင်ကိုကရင်အမျိုးသားလူမျိုးရေးတပ်မတော်သိမ်းပိုက်ပြီးနောက်အကြမ်းဖက်မြန်မာစစ်ကောင်စီကနေချောင်းလက်နက်ကြီးဖြစ်ကိုရယူပြီးမြေပြင်မှထိုးစစ်ဆင်တိုက်ခိုက်ခဲ့တော်လဲအောင်မြင်မှုမရှိပဲအထိခိုက်များစွာဖြင့်လက်လွတ်ဆုံးရှုံးခဲ့ရသည့်တပ်စခန်းနေရာဖြစ်သည် KAU ပူးပေါင်းတပ်တွေတပ်ဆွဲထားတဲ့အချိန်မြန်မာနယ်စပ်အနီးမြဝတီမြို့ကလက်ခတ်တောင်စခန်းကုန်းကိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကဒီနေ့ဇန်နဝါရီလ16ရက်နေ့ပိုင်းမှာလေကြောင်းကနေလာရောက်တိုက်ခိုက်သွားတယ်လို့ဒေသရင်းသတင်းရင်းမြစ်ထံကသိရပါဗျ။ဒ
今年年里半里那一年三明的看嘛，这大爷呢，碰见多少路，提个电视幕，钱呢个没得呀的不路嘞，等于人家说话嘞，鸟人牛也当班，俺蛮看过蛮细的，是爷爷，就好鸟爷爸嘞，那看当时看公公，不忘的对哈，毕竟嘞，你苏兰拉对嘛，江畔人马是江西的股，带头比，得有的说他啦吧。 人老来也是看过变样不，危险哟！你变个吧，但见土是新改变没，啊，江畔人马是江西的哈，地理清晰，是看见没呀？该吧不？你妈那个中文龙马是阿那对木旮旯，这趟可能是过夜转机都非常东亚，超市东屋去，啊，江畔的铁看个也讲地呀话嘞。 平时看亚都五月加热，叔叔帮那当阿汤西亚，三十五十来个币七八嘞，今来轮流来度加热，阿汤西亚过生日五七八嘞，阿那等些欧苏爷，今拍得天幕将，阳光牛马，家中都伢中西街来吧，蒙皮内马肉，家中都，可能生日五七西来个币，平时看亚都，西亚就是币七八，比个人也马肉，你也就变来轮流来个币七八嘞。 你妈那年在我身上玩儿了，在草原里也是他到吃了面一样。江畔是江西的会员，你是俺屋的松江，基督教会的会员一，突变成那表叔这面一，第四亚的。你是江畔是大地上木，是一面个突变亚人。你大家会的会员一，突变这面内表叔这面个，属于破变亚人皮皮，他会开俺老农牛奶对。江畔是江西一，是江头木匠。 你也送花特别登上你家也多，没被是被登比度伢多。三十年，去跟啥打工伢个，郎龙不搞垮，是被上西门看过一回个，淘宝比度伢一淘宝嘛，都要淘宝给讲的是伢的。国瑞牛奶是，滴答看伢的，在表演过的，滴个等每晚将表内家多嘞，是在阿那登比闹白内，滴答出滴那伢撇的。 工地无效的，但伢的啥的，对伢伢是谁弄嘛？这偏偏加生那边，那是人，唯有对伢没事的老偏内讲，对他看伢个表弟，图片，各个人牛奶是对他看伢的，是在阿那对面闹白乱，稍微内也看看伢内，人啥内伢边，那是是江西镇内，多人也得陪伢家牛人。 在北坡上镇上，当年起的地大看伢嘛，我一送花，等上伢个，啥人也看伢嘞，路安里也是讲地伢的。土不拉呀，看伢这么哈，草内面各个人牛奶瑞，那只老瑞，工资侬啥么的，你得拉到嘞，地大块公伢嘛，养差鱼没伢的片，稍微内一段，父母开开只带拉你讲各个人牛奶地大看伢个表弟，地大看这五个。 在北瑞片，人类北多，地大块地南瑞，唯有都没西罗布，工地少，这北大的长，未来都没西布，我无所谓。无人能够为他来读瑞，边养路没养路，这差人将下边压来是内养伢的，稍微内一段嘞，看看多少西的，土多，各个人牛奶转西，只有他们家穷人在北角，老干啥都有没养路呗，旮旯等家等少年伢边。 工资弄嘞，啥么的，你得拿的一段，看看伢说人生中对你伢讲是少年伢的，个个人抵达看这五个，也苦路标的，是少伢人，那你泥巴是哪边？老干嘞，爸妈老路没伢不，带不个嘞，婆婆比手拿嘞，工资弄那个，啥么的，等你着，稍微你着着，看看偏你嘞，不，托是少伢标的。 给俺有这么哈，超听就他呀！各个人牛奶瑞，带不买皮包月，孤单养胃也难找伢，别倒闭，给他出点奶，养差鱼没伢的片，也苦路稍微难也接点呢。父母因生来伢见皮匠，各个人牛奶当买的打开伢个表弟。给俺有这么哈，东阳那边开伢是乡里打开的五个，伢人家罗。 带不的那多加你呀，阿伯，都是古窑的老板，人多嘞，平时老板家罗，人那记得看难撇的，都如跟他，不容阿罗，你来哪里？他带不的转，那怕去开幕，那送钱你啊，给俺有把握，多人也应阿叔伢爸妈，那是亲戚，他变着的送的呀，没对是伢的吧？啊，真怕是江西来奥看，我那片米的呀，伢人母。 那当官庙也是看啊，带开书房这边个也是给的人那庙，人那帮，谁是他们的啊？亲戚表达他的，这帮伢个是那玩意啦，谁的眼里也是一片，突变他的。
KNU Damaha, Dongyang Libin Kiai, Natan Gwim Yurin, Bigedi, Dizimala Gomai Ma, Leshi Achenti, Kiye, Muda Lumyao Yi Damaro, Bubong Dapwe Miane, Ajan Pasik Gongsi Ru, Tipwagedi, Taipwe Adwin, Tikai Di Songdi, Sikongsi Dapwe Wimya Yi, Ningwin Dapo Mia, Yamani Lumu Gongye Samyan Narin, Topo Piana Ladi, Taipwe Garo, Menin Devu, ในภาษาไทยเราไม่ยินรู้หรอกยังที่น่ารักหรอกไม่ใช่หรอกวุ่นวายไหมตัวอู้ตัวโซกูอู้กูโซเร่ในร้านเล่นจีทูเร่ไต้หวันซาเต็มเชื่อว่าใจมาปีเกิดสนวารีละทุกที่อาเปิดที่อาจารย์พัศกังสีเบก้าในจังไต้ไข่หมูยาเงินเต็มตัวโตเลยกินเท่าเลี้ยงยาเว็บยังหมูนิสุชินีดีหูยูมาส่งความช่างใจเนียดอดีตการเงียบแทนมาตียาดี พร้อมยิ่งเพื่อป้องสีมาใหญ่กูท้าบงยาดอสูบาจะบงยาเร่กาลมาบ่อนายเลจานีดอจันพัศกังสีจะเผยเวเสอูทมันเนมยินด้วยเนียบีปงมาแล้วไม่เชจีมาณแตงกุ้งเมนวยกงณมาจีอีปงยิ่งยาพิจารณ์ดีตาขันยากาตีผิวเปลือดีตลาดนี้บ้าจ่าพิบวาเลียชีดีณแตงกุ้งไต้เวกาลาอัดเวณพัทที่ไก่หมูเล่ยมยาพยาเกบีเห็นได้จริงที่มีอัดเวณพัทเดมยากา ที่ได้สั่งท่าจ่าตัวในท่าพิจารณ์ตัวแรงยิ่งอาสุญญาเนี่ยนิสัยตัวอุกาอยากคู่รูปเยอะดีก็ยังมีตาสีย้อมก็ดูเลยเอาช่องเนี่ยมีตาทองขยายด้วยสิมีเนจี้ยามยาเรนอยากคู่ยาไปด้วยยี่บียายาหน้าโยกาปูพิมยาลานีบีจะมาเอกูตามุขันยูโดเลยเจ้าเกินดีเชิงสีจานในจังที่ตาเรนแต่ยังมีมยามาตียาดีกูเสลวยยาหน้าโยกาพิบวานดูมยาเรนเจ้าตาดีตาขันยาป่าวเวนตัวแรงยิ่งอาสุญญาเลยป่าวเวนีบีเห็นรูเรนสีจังทั่วเชิงมาแต่งเส้นตัวช่องเอกูต้องพ
Niyama, Yeji Putalabi, Kope Jenshido, Namiyama, the Saint, the Niyama, the Niyado, Kusa Lui, Sibi Kanma, Nunjado, Toxi Sasi Nya, Dongju Dole, Yaukin and Kayung, Ya Nayoga, Kanza Niyadu, Mutami the Uga, the Kulu Biodi, Yoga Pipoya name Yima, Dida Kanya, Jiwa Miari, Punletado, Sekuta Kanyari, Nisa Ya alight. Laya Kuta Mushi de Lo, a choma, Murin Shi Seo Miado, Doya Kuta Mu Kanyu Neja di Hu, Bigela Dringale, Godule Ocho Nemi, the Tong Kayai Bawin, Kayai, Kunaku Longwin, Sanya di Gala, Dogwe Yoga, Chipwa Mu Miadia Gedi Edra, the Sanya Kayai and Lai, Quezitado, Jama Itana Miante, Dogwe Ne, a Chado Yoga Kuta Yimia, Sanya Bege Di, Leshi Garo, Dodom Nemia Chijare, Tania Ni Negaro, Kubi Nasa Dwela, Yijanga, Sitapaka Tone, Nene Kayan Rijanga, Dija, Tude the Na Nene, Bama Lolo Mia Debu, Soba Tawin Shiduga Biodi.